new version so the sakali ba chano pa le kai da ro di sakali ma amye ran kan su ni de du ti ya bo no nam ya ro kan kaung lo kho ba de ai du ti ya le character ni myo ke song ba ဒီကားထဲမှာကိုကျော်ရဲ့အောင်ရဲ့ကျကျော်ရဲ့ကျွန်တော်ရဲ့ရွှေထောက်ခေါင်ရဲ့ပေါ့နော်မင်းသမီးတွေကရွှေမင်းရွှေသမီးရဲ့နောက်တော့နတ်မြတ်ဖြူတင်ရဲ့ပေါ့ဒီကားလေးကလည်းဟာတာကားပါပဲဒီမှာနည်းနည်းပါဝင်တဲ့ character လေးကတော့ကိုကဒီဟိုတယ်ဝန်ထမ်းပေါ့နော်ပြီးတော့အိမ်တော်အမျိုးသမီးပြီးတော့အမျိုးသားရဲ့တငယ်ချင်းကရောက်လာပြီးတော့အဲသူရဲ့သူရီးသားရဲ့လို့အိမ်မှာ၄ယောက်ပတ်ချလိုက်ပြီးတော့ပြဿနာကြီးတက်ကြတယ်အဲ့လိုဇလန်မျိုးတွေကျွန်တော်ဒီကားထဲမှာပါတဲ့ character လေးကတော့ကျွန်တော်ကတော့ဒီဟိုတယ်ရဲ့မန်နေဂျာပေါ့ကျွန်တော်နဲ့နာမည်ဖြူသိင်းကအဲဟိုတယ်တခုထဲမှာပဲအလုပ်တူတူလုပ်ကြရင်းနဲ့အဲဟိုသူမိဘတွေမသိအောင်ကျွန်တော်တို့ကယူထားကြတာပေါ့နော်အဲဒီလိုပဲအာကျွန်တော်တကယ်ချင်းကအာကိုမင်းမော်ကိုကိုမင်းမော်ကနာမည်ရတာကန်ကောင်းသူအများကြီးကန်ဆိုးနေတဲ့သူပေါ့လေကန်ဆိုးနေတဲ့သူဆိုတော့အလွယ်လွယ်ချော်ချော်တွေဖြစ်ပြီးတော့ကျွန်တော်တို့ရှိရောက်လာကျွန်တော်တို့ရှိရောက်လာတဲ့အလွယ်လွယ်ချော်ချော်တွေဖြစ်ပြီးတော့အဲနောက်ဆုံးသူလည်းအဲ့လိုပေါ့အာရွှေသမီးနဲ့သူနဲ့တွေ့တယ်တွေ့ပြီးတဲ့အခါမှာနောက်တစ်ခါရွှေသမီးဘက်ကအကူတွေအကူကလည်းလိုက်လာမယ်ပြောတယ်ကျွန်တော်ဒီနာမည်ဖြူသိင်းဘက်ကအဖေကလည်းလိုက်လာမယ်ပြောတဲ့အခါကျကျွန်တော်ကလိန်ညာထားတဲ့ဇက်တွေဖြစ်တဲ့အခါကျတော့အဲ့ဒီမှာဟိုရှောက်ပြီးတော့ဝင်နေရှောက်ဆင်ရတော့ပေါ့နော်ဟန်ဆောင်ရတဲ့ဟာလေးကိုအဲ့ထက်မှာအလွဲတွေနဲ့ဟာတာတွေနဲ့ကျော်ပြီးတော့မှလိုက်ထားတော့မကောင်ကံမကောင်လေအဲသူကကံမကောင်တော့အဲသူနဲ့တွဲတဲ့ကြီးစားပါကံမကောင်ဖြစ်နေတာအဲသူကအဲ့ဒါကံမကောင်မှုလို့ပေါ့အဲ့ဒါနဲ့နောက်ဆုံးမင်းမကောင်ကအိမ်တော်ကြရင်တော့ကံကောင်ရမယ်အထင်နဲ့သူကြီးစားသူကအထက်ခွင့်တောင်းတာဒါပေမဲ့သူကမလေးကလုံးဝလက်မခံနိုင်ဘူးပေါ့